ကဲမင်္ဂလာပါအမျိုးတို့ရေမနေ့ရက်တည်းကျွန်တော်စိတ်ကလေးတွေကိုနည်းနည်းအနာပေးနေတာလည်းပဲမနေ့ရက်တည်းကျွန်တော်မတင်ပြဘူးဒီကနေ့တော့ကျွန်တော်စောစောတင်မယ်လို့တွက်ထားမိရတနေကုန်ဦးမလာဘူးဒါလိုက်နေ5မိနစ်10မိနစ်ရိုက်မယ်မှမကြံသေးဘူးပြန်ပြက်နော်အဲ့လိုဖြစ်နေတဲ့အတွက်တင်တာလေးတွေကအဆင်မပြေဘူးပေါ့နော်နောက်ကျတဲ့အတိုင်းပဲကြာတာပဲကဲအဲ့တော့နော်ကျွန်တော်တို့ပြီးခဲ့တဲ့တောက်ကြနေ့ကတော့ကျွန်တော်တို့ဗားလေးတွေအောင်ခဲ့တယ်ဆိုတော့ D20 လေးနော် D20 လေးဟာမျိုးရတိပါ D20 လေးD20 လေးရနေပြီးတော့ကျွန်တော်တို့အောင်ခဲ့တယ်နော်ဒါပေမဲ့ကျွန်တော်တို့ဒီ YouTube မှာလာကျွန်တော်အောင်တာနော် Viber မှာပေးတဲ့အခါကျတော့အဆင်မပြေဘူးပေါ့နော်အဲဖုန်းကလည်းလာပြန်ပြီအဲဟယ်လိုဟုတ်ကဲ့အဲ့တော့နော်ဖုန်းနေရတဲ့လာလိုက်တဲ့အခါကျတော့ဖုန်းကန်လေးတွေရောရောသွားပေတောင်ရောက်အမေအဲ့တော့ကျွန်တော်တို့ဒီမှာတော့ဒီနီးရလည်းအောင်နေနော်အဲနောက်တစ်ခါကျတော့ကျွန်တော်တို့နောက်ဒီနီးရလည်းအောင်ခဲ့တယ်နော်အမျိုးတို့ဒီမှာ content ဟာလား content ဆိုဒီနီးရလည်းအောင်ခဲ့တယ်နော် YouTube ပေါ်မှာတင်သမျှနီးတွေကတော့အကုန်အောင်သွားတယ်နော်မင်းရောက်ဆိုရင် content ပြီးတော့ဒါလည်း3-2အဲ3ညနေလည်းအောင်နေပြ3ညနေအော်3ညနေကဒီနီးမှာเนาะဒီမှာကျွန်တော်ဟိုဟာပြောခဲ့တယ်ဒီအပြင်မှာကျွန်တော်တို့မထွက်ဘူးမထွက်လို့ရှိရင်စိတ်ဓာတ်မကြနေကျွန်တော်နောက်ပြင်နေမှာလာနိုင်တယ်ဆိုရဲအားကိုကျွန်တော်ပြောခဲ့တယ်ပြောခဲ့တဲ့အခါဒီမှာ3ညနေဆိုပြီးထွက်တယ်เนาะအဲ့တော့ YouTube ပေါ်မှာကျွန်တော်တင်ပေးခဲ့တာမနေ့ကောညရောစိုက်ကလေးတွေနဲ့ပေါ့เนาะသူစိုက်နေသူဟိုထွက်သွားတယ်ပေါ့เนาะအောင်ခြင်းမအောင်ခြင်းတော့ကိုယ်ရွေးမှန်ရင်အောင်မှာပေါ့ဗျာအရွေးမမှန်ရင်တော့မအောင်ဘူးပေါ့เนาะအဲ့တော့ကျွန်တော်အားတော့ဒီ20ရဲ့သဘောအရတော့အောင်နေပေါ့เนาะဟာလားဒီမှာလည်း content နော်ခက်တယ်ဗျာတခါခါရလဲရှင်းပြရတာတွေကဝင်ပြီးတော့ဟိုကြိုးကြောင်တွေကများတယ်ကြိုးကြောင်တွေကများတယ်ဝင်ဟိုပါဖြစ်တယ်ပြောတယ်ဆိုနေပြီးတော့သူတို့လဲဒီကျွန်တော် channel ကိုမကြည့်ပဲတယ်နေနိုင်တာမဟုတ်ဘူးနော်နေနိုင်တာမဟုတ်တဲ့အခါကျတော့ကြည့်တယ်ကြည့်ပြီးတော့လဲပြီးတော့ဟိုကြိုးကြောင်ပြောတယ်နော်အများတိုင်းလဲသူတို့ဝင်ကြည့်တယ်သူတို့ဝင်ကြည့်တယ်ဆိုရင်တော့သူတို့အတွက်အထောက်အကူများဝင်မကြည့်ပါဘူးဗျာနော်အထောက်အကူရလို့ဝင်ကြည့်တာပေါ့ပြီးတော့ကြိုးကြောင်ပြောလဲတော့ထုံးစံရပေါ့ကဲအဲ့တော့ဒါလေးတွေကျွန်တော်တို့ပြီးသွားတဲ့အခါကျတော့အခုကျွန်တော်ဒီကနေ့ဒီမှာပေါ့နော် 20 လေး2နီးတင်ပေးမယ်အမှန်မှ 20 က4နီးလောက်ရှိတယ်အဲရှိတဲ့အခါကျတော့ကျွန်တော် 20 ကို2နီးပဲတင်တယ်2နီးကိုတော့ကျွန်တော်ဒီဖြင့် channel လေးတစ်ခုပေါ့နော်ကျွန်တော်အခုပြောင်းလဲပြီးတော့ကျွန်တော်သုံးမယ်ဆိုတော့အရင်ကကျွန်တော်တပည့်လေးသုံးတဲ့ channel ပေါ့နော်သူကကျွန်တော်ယူ channel ဟိုဟာတင်ခိုင်းတာလေးတွေရှိတယ်အဲလာတင်တယ် channel ဖွင့်နီးလေးတင်တယ် 20 လေးတင်တယ်ပြီးတော့ video ရိုက်တာပါညာအစအဆုံးလုပ်တယ်ပေါ့နော်ဒါပေမဲ့သူဟာသူ့ရဲ့စီးပွားရေးနဲ့သူ့ရဲ့လုပ်ငန်းဝင်ကြီးအကြောင်းသူဟာဒီ YouTube channel ကိုဆက်မလုပ်နိုင်ဘူးမလုပ်နိုင်တဲ့အခါကျတော့ကျွန်တော်ကလည်းဆရာတဲ့ကျွန်တော် channel လေးနဲ့နှမျောတယ်ဆရာရဲ့ဆရာဆက်ပြီးသုံးပေးပါလားအေးကောင်းပြီအဲ့ဆိုလည်းငါ့ကိုပေးဆိုတော့ကျွန်တော်ကလည်းကောင်းသွားတာပေါ့နော်အဲ့မှာကျွန်တော် 20 လေးနီးရှိရင်လေးနီးသလုံးတင်လိုက်မယ်ဆိုရင်အမျိုးတို့အနေနဲ့ရှုပ်ရှုပ်သွားတယ်ကိုနှစ်မျိုးနှစ်နှစ်သုံးနှစ်ဆိုရင်ပဲဘယ်ဟာလိုက်လို့လဲရမှာမသိဘူးဆိုတဲ့လူတွေလည်းရှိတယ်အဲ့တော့ကျွန်တော်ပြောချင်တာကအခုရွှေချောင်းသား channel မှာတင်တဲ့20ကိုကြိုက်ရင်ရွှေချောင်းသား channel ကနေ YouTube เนาะမြမရွှေလက်ကြီး channel ဆိုတဲ့ဟာเนาะဒီ channel ပေါ့ဗျာဟုတ်ဖုန်းပါအဲမဟုတ်ဒီမှာနော်ကျွန်တော်ဟော sorry ရွှေလက်ကြီး channel လေးကနေဒီနင်းလာเนาะအဲရွှေလက်ကြီး channel ပေါ့เนาะဒီ channel လေးကိုကျွန်တော်ယူလိုက်တယ်ပေါ့เนาะယူပြီးတော့ကျွန်တော်ရဲ့20ကိုဒီကနေကျွန်တော်ဆက်တင်ပေးမယ်เนาะအဲ့တော့ကျွန်တော်ဒီကောင်ကိုလည်းဟိုဒီကောင်ထဲမှာဝင်ကြည့်ကြည့်နေကြည့်လို့ရတယ်ဒီမှာ20ကကျွန်တော်နှစ်နီးရရင်တနည်းစီခွဲတင်မယ်ဗာဒါမှလည်းထိုးတဲ့လူတွေအနေနဲ့ဆုံးဖြတ်လို့ရမယ်ခုနကဟိုတနည်းရလို့ပေါ့ကျွန်တော် 20 3နီးတင်တယ်3နီးတင်တဲ့အခါကျဘယ် 20 ကိုထိုးရမှန်းမသိဘူးအဲ့တော့အဲ့လိုမျိုးရှိတယ်အဲ့တော့ 20 တခုကိုကျွန်တော်တို့ဒီဇိုင်းမမတ်တင်ပေးမယ်ရွှေအဲ့တော့ရွှေချောင်းသား channel ကနေပြီးတော့ 20 တွေကိုပဲကြာရင်ရွှေချောင်းသား channel က 20 တွေကိုပဲယူရှင်မြမရွှေလက်ကြီး channel ကကြိုက်ရင်မြမရွှေလက်ကြီး channel ကယူเนาะအဲ့တော့အဲ့ဒီရွှေလက်ကြီး channel ကိုဝင်ကြည့်ကျင်တဲ့လူတွေကြည့်လို့ရအောင်ကျွန်တော်အောက်မှာ link လေးချပေးထားမယ်เนาะအဲ့ link လေးကနေတစ်ဆင့်ဝင်ကြည့်ပေါ့เนาะဟုတ်ပြီကောင်းပြီအဲ့တော့ကျွန်တော်ဒီကနေ့20လေးနှစ်နီးတင်ပေးမယ်အဲ့နှစ်နီးကတနီးတစ်ပေါင်းလို့ရတဲ့နီးမလို့နှစ်နီးတင်လိုက်တာပေါ့เนาะဟုတ်ပြီချိန်ထိုးလို့ရအောင်လို့ဟုတ်လားကဲစမယ်เนาะအဲ့တော့ကျွန်တော်တို့ဒီနီးလေးကိုကျွန်တော်တို့ကစမယ်ဆိုတော့ဒီနီးကလည်းဒီတိုင်းပဲ key breakအပီးပေါက်ပဲနော် key break အပီးပေါက်3ရက်အတွင်းမှာထွက်ရမယ်ဆိုတဲ့နည်းပဲဖြစ်တယ်ဗျနော်အဲ့တော့ key break အပီးပေါက်ကိုကျွန်တော်တို့တွက်လိုက်ကြအောင်နော်တွက်လိုက်တယ်ဆိုရင်ကျွန်တော်တို့သူကဒီနဲ့ကိုပေါင်းမယ်နော်ခွန်ရပါတယ်တဲ့ခွန်ရဲ့နှစ်ခက်က3ည3ညရဲ့ပါဝါက5ရဲ့နှစ်ခက်က3 3ည
ခွန်တုံညာ၅တုံးဆိုတဲ့ကြီးရတဲ့ကြီးနေတဲ့နော်ခွန်တုံညာ၅တုံးပရိက္ခထွက်ရမယ်တဲ့နောက်အပြင်မှာတဲ့ဟုတ်ကဲ့အဲ့မှာကျွန်တော်တို့ဘာလေးတွေထွက်သွားတယ်လဲဆိုတာကြည့်ရအောင်နော်အဲ့တော့တို့ကခွန်တီသောတုံညာပရိခွန်၂၀တုံးဆိုပြီးဒီမှာထွက်တယ်ဗျနော်ခွန်၂၀တုံးနောက်ကဟိုလားခွန်တီဟိုလားခွန်တီသောငါပရိတဲ့နော်ခွန်တီသောငါပရိ၈၀နဲ့ခွန်ဆိုပြီးထွက်တယ်ဗျနော်ငါကြိမ်ထွက်
ตรงนี้ที่ตรงนี้ประเทศก็อะไรเนาะเป็นมาทั่วอเมริกาไอ้เราจะโน้ตบาร์ทั่วตัวเลยสุดแล้วตัวเราเชื่อใจป้าป้าที่พี่แม่ทั่วตัวไปเลยเนาะติดตรงสูบีทั่วตัวเลยเนาะติดที่ตรงตรงประเทศติดตรงสูบีทั่วตัวไปเลยเนาะนั่นก็จะโน้ตดีลีเน่ชาวเนปาลมาเมลีเน่ชาวเนปาลเนี่ยเขาจะโน้ตตรงนี้ยาวไปเลยตรงนี้เนี่ยเขาก็ขอมาขอเงียบเอาไว้เนปาลเนี่ยเขาก็ลีบ ตรงนี้คนนี่เลี้ยสุดเลยกี่เนี่ยตรงนี้คนนี่เลี้ยไปทั่วอเมริกาไอ้เราจะโน้ตบาร์ทั่วตัวเลยสุดแล้วตัวเราเชื่อใจป้าป้าที่พี่แม่ทั่วตัวไปเลยเนี่ยติดตรงสูบีทั่วตัวเลยเนาะติดที่ตรงตรงประเทศติดตรงสูบีทั่วตัวไปเลยเนาะนั่นก็จะโน้ตดีลีเน่ชาวเนปาลมาเมลีเน่ชาวเนปาลเนี่ยเขาจะโน้ตตรงนี้ยาวไปเลยตรงนี้เนี่ยเขาก็ขอมาขอเงียบเอาไว้เนปาลเนี่ยเขาก็ลีบ ตรงนี้คนนี่เลี้ยสุดเลยกี่เนี่ยตรงนี้คนนี่เลี้ยไปทั่วอเมริกาไอ้เราจะโน้ตบาร์ทั่วตัวเลยสุดแล้วตัวเราเชื่อใจป้าป้าที่พี่แม่ทั่วตัวไปเลยเนาะนั่นก็จะโน้ตบาร์ทั่วตัวเลยสุดแล้วตัวเราเชื่อใจป้าป้าที่พี่แม่ทั่วตัวไปเลยเนาะนั่นก็จะโน้ตบาร์ทั่วตัวเลยสุดแล้วตัวเราเชื่อใจป้าป้าที่พี่แม่ทั่วตัวไปเลยเนาะนั่นก็จะโน้ตบาร์ทั่วตัวเลยสุดแล้วตัวเราเชื่อใจป้าป้าที่พี่แม่ทั่วตัวไปเลยเนาะนั่นก็จะโน
shitty brigar, now be my toy, I made. I wrote general patro to other lezzo, don't tease or debris, don't then a ship, shitty the debris, you know, don't the shits or holla. Now got ditty or shipbreed a dick on it. No, so be a jink of five, no, I'm your holla. Najing to dwale. Now got general. ว่า3เนี่ย3เนี่ยปองมั้ย6เนาะ6 6เนี่ยนะคะก็9 9เนี่ยปาวะก็4 4เนี่ยนะคะก็นี่6 9 4นี่ที่ดอเลย6 9 4นี่ปริถั่วยามเลยไอ้มาเราไปถั่วตัวเลยสู้ก็9ที่ดอ9ปริ9เซ่เด้เนาะ4ที่ดอ4ปริ2นี่เด้เนาะ3จิ่งถั่วตัวเลยดูเลยเนาะหละเออ เลยนะคะกะนี่นี่แกปาวาคอนคอนนะคะกะ3อย่างเลนี่คอน3อย่างไปเนี่ยเลนี่คอน3อย่างกี้เนี่ยกี้ที่เลนี่คอน3อย่างกี้โหเลนี่คอน3อย่างไปเนี่ยปีอ่ะเมเรไอ้มาเราไปถั่วตัวเลย40เนาะ3อย่างนี่เด้เนาะไม่จิ่งถั่วตัวก็มีถ้าส่วนจริงเราละแม้3อย่างด้วยมาตะนี้ล่ะอิงกาโพดทุกส่วน3อย่างด้วยมาเราถั่วอ่ะมั้ยส่วนกระนั้นโหจี้มั้ยส่วนชิ้นเนี่ย9เนี่ยปองเนาะชิ้นเนี่ยดิเนี่ยมองติ้นเนี่ย9เนี่ยปอง10 เนาะ10 อ่ะဒီဘက်မှာရေးလိုက်မယ်เนาะဟိုဘက်မှာကျွန်တော်ကဏ္ဍလေးစီပေးကျွန်တော်ဟုတ်လား10 10ရဲ့နှစ်ခါက 1 1ရဲ့ပါဝါ 6 6ရဲ့နှစ်ခါက 9 10 169ဆိုတဲ့ g
ီနဲ့၈တိ၆ကိုဘရိတ်ကဲကောင်းပြီအဲ့တော့ကျွန်တော်ခဏလေးစီကြည့်လိုက်ရအောင်နော်၈ကို၈ဘရိတ်ဖြစ်ဖို့အတွက်80 80ရှိကို10ဘရိတ်ဖြစ်ဖို့အတွက်83နော်ရှိကို6ဘရိတ်ဖြစ်ဖို့အတွက်88ရှိကို9ဘရိတ်ဖြစ်ဖို့အတွက်81ဟုတ်ပြီနောက်က1ကို10ဘရိတ်ဖြစ်ဖို့အတွက်10 1ကို10ဘရိတ်ဖြစ်ဖို့အတွက်30 1ကို6ဘရိတ်ဖြစ်ဖို့အတွက်15 1ကို9ဘရိတ်ဖြစ်ဖို့အတွက်18နော်ဟိုကျွန်တော်တတိယအောင်ပြောလိုက်မယ်ဟိုဟာခဏကဖုံးဆက်ပြီးပြောတယ်ตาရဲတဲ့အမေတို့ကမျက်စိမုံတဲ့အခါကျတော့တဲ့ငန်းလေးတွေမမြင်ရဘူးတဲ့အတန်လေးထွက်ပြီးတော့ပြောပြပါတဲ့အခုကျွန်တော်ဗီဒီယိုတိုင်းဗီဒီယိုတိုင်းမှာအတန်ထွက်ပြီးပြောပြတာပဲเนาะအခုမှ80 83 88 81ဆိုဒီလိုမျိုးကြီးပြောပြတာပဲเนาะအဲ့တော့ကျွန်တော်ပြောသလိုလေးပြောတဲ့ဟာလေးတို့ဆာဘက်မှာလိုက်ချရေးမမြင်ကိုဖါကိုချရေးရေးပြီးတော့မှပြီးငန်းလေးပြန်စီပြီးတော့စဉ်းစားเนาะဟိုသဘောမပေါက်သေးဆိုရင်နောက်တစ်ချိန်ပြန်ကြည့်เนาะဟုတ်လားအဲ့တော့ကျွန်တော်ပြောရပါတယ်တစ်ပြီးသွားတယ်တစ်ပြီးသွား66ကနှစ်ဟိုပါ68ပြည့်အောင်နှစ်ပရိတ်ဟုတ်6 8ပရိတ်ပြည့်အောင်62တဲ့နော်ဟုတ်လား6ကနောက်တစ်ခါ10ပရိတ်ပြည့်အောင်65တဲ့နော်6ကတခါ6ပရိတ်ပြည့်အောင်60တဲ့6က9ပရိတ်ပြည့်အောင်63ဟုတ်လားနောက်တစ်ခါ9 9က10ပရိတ်ပြည့်အောင်69တဲ့9က10ပရိတ်ပြည့်အောင်62တဲ့နော်9ကတခါကျွန်တော်တို့6ပရိတ်ပြည့်အောင်69တဲ့နော်699ကကျွန်တော်တို့9က9ဘရိတ်ဖြစ်အောင်90ဆိုပြီးဒီလိုမျိုးထွက်တယ်အဲ့မှာကျွန်တော်တို့2ကနန်းနှစ်ခုကိုဖြတ်လိုက်မယ်ဆိုရင်8 1ဆိုတဲ့ကနန်းဟာအပေါ်မှာ8 1ရှိတဲ့အတွက်အောက်က8 1ကိုဖြတ်နော်အားလုံးပေါင်း15ခွက်ဖြစ်နော်15ခွက်ဒါဆိုရင်15ခွက်ကြီးများတယ်များရင်ကျွန်တော်ချုပ်တယ်နီးတယ်နီးကျွန်တော်ထပ်ပြမယ်ရှော့တယ်နီးပေါ့နော်ကောင်းအဲ့ဒါကသူကအဲ့ဒါကတော့2ရက်တစ်ချိန်20နီးပဲဖြစ်တယ်အဲ့2ရက်တစ်ချိန်20နီးကိုကျွန်တော်ပြပြမယ်အဲဒီနေ့ကတော့2ရက်တစ်ချိန်20ပေါ့နော်2ရက်တစ်ချိန်20ဆိုတော့သူ့ရဲ့ကဏ္ဍကောက်ပုံလေးတွေကိုကျွန်တော်ပြမယ်နော်သူ့ရဲ့ကဏ္ဍကောက်ပုံလေးကဘယ်လိုကောက်တယ်လဲဆိုတော့ဒီကောင်နဲ့ဒီကောင်နဲ့ပေါ့ခွန်းနော်ခွန်းခွန်းရဲ့နှစ်ခါက3ည3ညရဲ့ပါဝါက5ဒီခွန်းရဲ့ပါဝါကိုပြန်ယူရနော်နှစ်တော့ကြာ5ရဲ့ပါဝါနှစ်မဟုတ်ပါဘူးလာပြီးငင်းမဲ့လူတွေရှိတတ်တော့ဟုတ်လားအဲ့ဒါပြီးသွားပြီနော်ဒါတဒန်းနောက်တဒန်းကြတော့ကျွန်တော်တို့ဘယ်လိုလာတယ်လဲဆိုတော့ဒီကောင်နဲ့ဒီကောင်နဲ့ပေါ့၁နဲ့၄နဲ့ပေါ့၅ငါ၅ရဲ့နှစ်ခက်က၃ငါရဲ့နှစ်ခက်က၃၃ရဲ့ပါဝါက၈၈ရဲ့နှစ်ခက်က၁အဲ့ဒီတော့အဲ့ဒီ၄လုံးနဲ့တဲ့ဒီအောက်မှာအဲ့နောက်နှစ်ရက်တွင်မှာထွက်ရမယ်တဲ့အဲ့တော့ကျွန်တော်ဘာထွက်သွားလဲ၉နှစ်မထွက်ဘူးခင်ဗျနှစ်၃ညမထွက်ဘူးခင်ဗျ၄၄မထွက်ဘူးခင်ဗျနော်ခွန်3ဆိုအပေါ်မှာခွန်အောက်မှာ3ခွန်3ဆိုပြီးထွက်ခဲ့တယ်မျိုးနော်ဒီချိန်ကတော့အနည်းလေးထွက်ရမယ်ပေါ့နှစ်ရက်ကိုဒီချိန်ပောက်တဲ့နီးလေးပါပဲနော်ဒါကျွန်တော်နှစ်ရက်ကိုဒီချိန်ပောက်တဲ့နီးလေးတိတ်ကြိုင်လုံးလုံးကျွန်တော်ရှာရှာပေးနေတာဒီကောင်နဲ့ဒီကောင်နဲ့ပေါင်း6 6ရဲ့နှစ်ခက်က9 9ရဲ့ပါဝါက4ဒီ6ရဲ့ပါဝါကပြန်ယူတော့1 6 9 4 1နော်6 9 4 1 6 9 4 1ကိုကျွန်တော်တို့နောက်ခါနောက်တန်းပြန်ယူမယ်ဒီ2နဲ့4နဲ့ပေါင်း2နဲ့4နဲ့ပေါင်းတော့6ပဲเนาะ6ရဲ့နှစ်ခက်က9ပဲเนาะ9ရဲ့ပါဝါက4ပဲ4ရဲ့နှစ်ခက်က2မတူးเนาะအပေါ်မှာဒီ8ရဲ့ဟာအနောက်ကိုပြန်ယူတယ်เนาะဒီမှာတော့သူကအစင်တိုင်းယူတယ်เนาะအဲ့တော့ကျွန်တော်တို့အဲ့မှာဒီဟိုနောက်နှစ်ပင်မှာတဲ့ထွက်ရမယ်တဲ့60မထွက်ဘူးခင်ဗျ3ည8မထွက်ဘူးခင်ဗျเนาะ89မထွက်ဘူးခင်ဗျအဲ့မှာ41တဲ့အပေါ်မှာ1အောင်မှာ4 40နဲ့1တအောင်သွားတယ်နော်မျိုးတို့ဟုတ်လား2ရက်တစ်ချိန်ကတော့အောင်နေတာပေါ့ဟုတ်လားအဲ့တော့နောက်တစ်ခါကျွန်တော်တို့ဒီကောင်နဲ့ဒီကောင်နဲ့ပေါင်းမယ်ခွန်ခွန်ခွန်ရဲ့နှစ်ခက်က3ည3ည ရဲ့ပါဝါက5ဒီခွန်ရဲ့ပါဝါကိုပြန်ယူ1ခွန်3ည5 1နောက်တစ်ခါနောက်တစ်ဒန်းထပ်ယူမယ်နောက်တစ်ဒန်းထပ်ယူရဒီ3ည8နဲ့ပေါင်း8 8ရဲ့နှစ်ခက်က1တကယ်ပါဝါ6 6ရဲ့နှစ်ခက်က9 8 1 6 9ဆိုတော့တန်နဲ့အပေါ်ကခွန်3ည5နှစ်ဆိုရင်တန်ဟာပြီးရမယ်တဲ့အဲ့ဒီမှာကျွန်တော်တို့ဘာလေးတွေပြီးသွားတယ်ဆိုရင်68မပြီးပါဘူးခင်ဗျာ82အပေါ်မှာ2အောက်မှာ8 82တပြီးသွားပါတယ်နော်နောက်တကဒါပါပဲနော်82သူကတော့ဒီချိန်ဒီချိန်ပဲဝင်နေဗျနော်အဲ့တော့82
Now look at another change in old type of me. Now the boy to me. Now the boy to me. Tom Yanis in about she. She and a caga di about a chop. She about a bian you do. She did chow down. Now she did chow down. Now the guy general. She did chow down. Now the Martina Tom Yan about a di. Dinner Tom Yan about a di. She did chow down. ชื่อบาวะกะ3 3เยนะคะกะ8 7 บาวะกะ3 3เยนะคะกะ5เนาะ8 3อ่ะဆိုပြီးကျွန်တော်တို့ပြီးရမယ်အဲ့ဒီမှာပါပြီးခဲ့တယ်ဆိုတော့အပေါ်မှာတိအောင်မှာတိတိဆိုပြီးကျွန်တော်တို့ပြီးခဲ့တယ်เนาะဟုတ်လားတိနှစ်မှာမပြီးဘူး3ညရှစ်မှာမပြီးဘူး3ည3ညမှာမပြီးဘူးတိနှစ်ဆိုပြီးပြီးခဲ့တယ်ဒီကတော့တပင်းတပင်းမဲ့အောင်နေเนาะဟိုကောင်းနေတော့တော့နည်းနည်းများတယ်နောက်ရှင်းတဲ့တိနှစ်ပေါင်း9 6 6 8 4 9 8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 
ပင်ကတော့ကျင်းစီအောင်နေတယ်ပေါ့နော်ဒါပေမဲ့ပြက်ပြင်းမရှိဘူးလားဆိုရှိပါတယ်ပြက်ပြီးလည်းပြန်မှန်တဲ့အတွက်ဒီနည်းကိုကျွန်တော်ခြားပြရင်ဖြစ်ပါတယ်နော်ဒီကောင်6နဲ့9ပေါင်း6 6ရဲ့နှစ်ခတ်က9 9ရဲ့ပါဝါက4ဒီ6ရဲ့ပါဝါက1 6 9 4 1ဆိုတော့တန်းနေဒီ1နဲ့5နဲ့ပေါင်း6 6ရဲ့နှစ်ခတ်က9 9ရဲ့ပါဝါက4 4ရဲ့နှစ်ခတ်က1အဲ့တော့6 9 4 2ဆိုတာပြီးရမယ်တဲ့အဲ့တော့ဘာတွေပြီးသွားသလဲဆိုရင်9 9မှာမပြီးပါဘူး6 8မှာလည်းမပြီးပါဘူး4 4မှာအပေါ်မှာ4အောက်မှာ4 4 4ဆိုပြီးပြီးခဲ့ပါတယ်ဗျနော်ကဲနောက်တစ်ပင်ဆက်တွေ့မယ်ပြက်ပင်ရှိရနော်ပြမယ်ဒီ6နဲ့4နဲ့ပေါင်း3ညရှိပါတယ်3ညရဲ့နှစ်ခတ်ကခွန်ခွန်ရဲ့ပါဝါက2 3ညရဲ့ပါဝါကပြန်ယူတော့5 3ညခွန်2 5ဆိုတဲ့အပေါ်တန်းနဲ့ဒီကောင်နဲ့ဒီကောင်နဲ့ပေါင်း9 9 9ရဲ့နှစ်ခတ်က6 6ရဲ့ပါဝါ1 1ရဲ့နှစ်ခတ်က8 9 6 1 8ဆိုတာနဲ့ပြီးရမယ်တဲ့အဲ့ဒီမှာကျွန်တော်တို့40ဆိုတာမပြီးဘဲနဲ့1 2မှာအပေါ်က2အောက်က1 1 2ဆိုပြီးပြီးသွားပါတယ်နောက်တစ်ခါအပေါ်က5အောက်က8 8 5ဆိုပြီးပြီးသွားပါတယ်နော်နောက်တစ်ခါအပေါ်က3ညအောက်က6 60ဆိုပြီးပြီးသွားပါတယ်ဒီပင်မှာတော့3ပင်တီတီအောင်သွားပါတယ်ဗျနော်နောက်တစ်ခါဒီကောင်နဲ့ဒီကောင်နဲ့ပေါင်းမယ်6ရပါတယ်6 6ရဲ့နှစ်ခတ်က9 9ရဲ့ပါဝါက4 6ရဲ့ပါဝါက1 6 9 4 1ဆိုပြီးကျွန်တော်တို့အပေါ်တန်းရပါတယ်နောက်တစ်ခါအောက်တန်းအတွက်ကျွန်တော်တို့တွက်မယ်ဆိုရင်3ညနဲ့8နဲ့ပေါင်းတော့8 8ရဲ့နှစ်ခတ်က1 1ရဲ့ပါဝါ6 6ရဲ့နှစ်ခတ်က9နော်8 1 6 9ဆိုတာနဲ့ပြီးရမယ်တဲ့အဲ့ဒီမှာကျွန်တော်တို့ဘာတွေပြီးသွားသလဲဆိုတဲ့အခါကျတော့82မှာမပြီးပါဘူးနောက်က1 2မှာလည်းမပြီးပါဘူး6 9မှာလည်းမပြီးပါဘူး4 8မှာအပေါ်မှာ4အောက်မှာ8 48ဆိုပြီးအောင်သွားပါတယ်နော်အမျိုးလိုဟုတ်လား48ဆိုပြီးအောင်သွားပါတယ်နောက်ကဒီမှာဟိုဟာ9နဲ့1နဲ့ပေါင်း8ပါ8ကနှစ်ခါက1 1ရဲ့ပါဝါ6 8ရဲ့ပါဝါက3 8 1 6 3ဆိုတဲ့ဂဏန်းနဲ့တဲ့အတန်းတော့မတိုးတော့ပါဘူးနော်ဒါနဲ့အော်ဝိုင်းတဲ့အတကုံအော်မရတော့ဟုတ်လား6နဲ့2နဲ့ပေါင်း8 8ရဲ့နှစ်ခါက1 1ရဲ့ပါဝါ6 6ရဲ့နှစ်ခါက9 8 1 6 9နဲ့ပြီးရမယ်တဲ့အဲ့ဒီမှာဘာပြီးခဲ့သလဲဆိုရင်3ည1မပြီးပါဘူး3ည9လည်းမပြီးပါဘူး3ည5လည်းမပြီးပဲနဲ့အပေါ်က1အောက်က1 1 1ဆိုပြီးကျွန်တော်ဒီမှာပြီးသွားပါလိမ့်ဗျနော်အပူဆိုလဲဆိုတော့အပူဆိုင်ကလေးနဲ့ပြပြကြီးထွက်တယ်ဗျနော်နောက်က3ည5နဲ့ပေါင်း5ပါတဲ့9ရဲ့နှစ်ခတ်က3 3ရဲ့ပါဝါက8 9ရဲ့ပါဝါက3ည5 3 8 3ညဆိုတဲ့အပေါ်တန်းနဲ့တဲ့5 3 8 3ညဆိုတဲ့အပေါ်တန်းနဲ့ဒီ1နဲ့3ညနဲ့ပေါင်းတော့1 1ရဲ့နှစ်ခတ်က8 8ရဲ့ပါဝါက3 3ရဲ့နှစ်ခတ်က5 1 8 3 5ဆိုတာနဲ့ပြီးရမယ်တဲ့အဲ့မှာကျွန်တော်တို့ဘာထွက်သွားလဲဆို98ကမပြီးပါဘူး60မှာလည်းမပြီးပါဘူး90မှာလည်းမပြီးပါဘူး38မှာအပေါ်က8အောက်က3 3 8ဆိုပြီးကျွန်တော်တို့ပြီးသွားပါတယ်နော်
Narubin set up a me. Narubin set up a chin. Chow net don yan a bow. Chow bar. Chow in a kaga go ba. Go ya bawa ga leva. Chow ya bawa your dip ba. Chow go lady so that about it. Now, the go ne. She ne cone bow my man. Nga ba. Nga. She ne cone bow no nga. Chow go lady. Nga. Nga in a kaga do. Don ya bawa she in a kaga dip. Alma. Nadong, she didn't about Chalku, ladies with her, be a merry, I imagine, or by be the other, so did don't upon my dear Alma don't did don't so be do about it. Not generally, maybe you are. Naragadi, corner channel bomb, doma. Don't do in a kaganga, my bawaga, don't ya, don't yet, bawaga, then you are shit. Donga, don't ya, she need it. ဒီမှာနောက်ကဒီ 3 အဲနောက်ကအဲ့ဒီမှာတော့ကျွန်တော်တို့ပြတ်ထားအောင်တွေ့ရမှာဖြစ်ပါတယ်မျိုးတို့နော်အဲ့တော့နှစ်နဲ့နှစ်နဲ့ပေါင်း၄ပါ၄ရဲ့နှစ်ခက်ကကိုပါကိုရဲ့ပါဝါက၄ပါနှစ်ခက်ပါဝါပြန်ယူတော့ခွန်ပါနှစ်၄ကိုခွန်ဆိုတာရှိပါတယ်ခင်ဗျာအဲ့တော့ရှိပြီးတော့တခါကျွန်တော်တို့ဒီမှာနှစ်နဲ့နှစ်နဲ့ပေါင်းတော့လေနှစ်နဲ့၃ရက်နဲ့ပေါင်းတော့လေနှစ်ပါပဲနှစ်ခက်နှစ်ခက်က၄ပါ၄
ပြက်ခဲ့တယ်ပေါ့နော်အမျိုးတို့အဲပြက်ပြီးတော့ကျွန်တော်တို့ပြန်မှန်သလားမမှန်သလားဆိုတော့ကျွန်တော်ဆက်ကြည့်ရပါမယ်နော်ကျွန်တော်ရဲ့ဂွင်လေးတွေကဟိုအစားအပိုင်းဗီဒီယိုမှာလည်းပြောခဲ့သလိုပေါ့နော်ပြက်ပြီးရင်ကျွန်တော်တို့ပြန်မှန်တဲ့နီးလေးတွေပါအဲ့တော့ဒီ၃ညနဲ့၃ညနဲ့ပေါင်းတော့၃ညတဲ့၃ညရဲ့နှစ်ခါကခွန်တဲ့ခွန်ရဲ့ပါဝါက1တဲ့၃ညရဲ့ပါဝါက5တဲ့ခွန်၃ည25ဆိုတာနဲ့တင်းနဲ့လေးနဲ့ပေါ့5 9ရဲ့နှစ်ခါက3 9ရဲ့3ရဲ့ပါဝါက8 8ရဲ့နှစ်ခါက1အဲ့တော့5 3 8 1နဲ့ပြီးရပါမယ်အဲ့ဒီမှာကျွန်တော်တို့ကြည့်မယ်ဆိုရင်6ခွန်မှမပြီးပါဘူးเนาะအဲ့ဒီမှာ5 1အပေါ်မှာ5အောက်မှာ1 5 1ဆိုပြီးပြီးသွားပါတယ်နောက်တစ်ခါအပေါ်မှာခွန်းအောက်မှာ1ခွန်း1ဆိုပြီးပြီးသွားခဲ့ပါတယ်ခင်ဗျာเนาะအဲ့တော့ဒီဘွဲမှာနှစ်ပင်ပြန်ပြီးအောင်လာပြီးဖြစ်တဲ့အတွက်လာမယ့်ဘွဲကိုကျွန်တော်တို့ဆက်ပြီးတော့တွက်ကြည့်လိုက်ကြအောင်ဗျာเนาะအဲ့တော့တွက်မယ်ဆိုဒီတင်းနဲ့တင်းနဲ့ပေါင်းတော့2ပါခင်ဗျာ2ကနှစ်ခက်က4ပါ4ရဲ့ပါဝါ5ပါ2ကပါဝါပြန်ယူတော့ခွန်ပါတဲ့အဲ့တော့2 4 6ခွန်းဆိုတဲ့ကီနဲ့ဒီခွန်းနဲ့ခွန်းနဲ့ပေါင်းတော့4ပါတဲ့ဒီရဲ့နှစ်ခက်က2ပါတဲ့2ရဲ့ပါဝါကခွန်ပါတဲ့ခွန်းရဲ့နှစ်ခက်က3ညပါတဲ့ဟုတ်ပြီအဲ့တော့2 4ခွန်း3ညဆိုတာနဲ့ပြီးရမယ်တဲ့အဲ့ကဲကောင်းပြီအဲ့တော့ကျွန်တော်တို့နော်အဲ့တော့ကျွန်တော်တို့ဒီမှာဒီတွင်နီးနှစ်ခုကိုနှိုင်းရှင်ပြီးကြည့်မယ်ဒီတွင်နီးနှစ်ခုကိုနှိုင်းရှင်ပြီးကြည့်မယ်ဆိုရင်ကျွန်တော်တို့ကဘာရှိသလဲဆိုရင်ဘာတွေတူညီတာရှိသလဲဆိုရင်ဥပမာရှစ်လိုင်းနဲ့ပတ်သက်တာမရှိဘူးကျွန်တော်ကြည့်စရာမလိုဘူးခွန်လိုင်းနဲ့ပတ်သက်တာခွန်တက်တယ်မရှိပါဘူး30မဖြစ်နိုင်သေးပါဘူးတင်ငါမဟုတ်ပါဘူးတက်ရှစ်မဟုတ်ပါဘူးနော်sorry ဟုတ်8 1ကဘာလို့ငါဖြစ်တာမိဩအပေါ်မှာ8 1ရှိတယ်အဲ8 1မဟုတ်ပါဘူးနောက်တော့က6 2နဲ့ပတ်သက်လို့6 2ဆိုတာလည်းမဖြစ်နိုင်ပါဘူး6 5ဆိုတာလည်းမဖြစ်နိုင်ပါဘူး60ဆိုတာလည်းမဖြစ်နိုင်ပါဘူး63ဆိုတာလည်းမဖြစ်နိုင်ပါဘူးဒီကောင်နှစ်ခုတူညီပြီးထွက်ရမယ်ဆိုရင်ကျွန်တော်တို့6ခွန်ရယ်90ရယ်ဆိုတာပဲရှိပါတယ်เนาะအဲ့တော့6ခွန်နဲ့90ဒီနှစ်ခုများတိုက်ဆိုင်ပြီးထွက်ခဲ့မယ်ဆိုရင်6ခွန်နဲ့90เนาะနှစ်ကွက်တည်းဖြစ်သွားမယ်เนาะအမျိုးတို့ဒီနှစ်ခုတိုက်ဆိုင်ပြီးထွက်မယ်ဆိုရင်6ခွန်နဲ့90နှစ်ကွက်တည်းဖြစ်တယ်အဲ့တော့တနင်္လာနေ့မှာ6ခွန်နဲ့90ဆိုပြီးကျွန်တော်တို့တွေ့ရတယ်နော်အဲတနင်္လာနေ့ပဲထွက်မလားဒီ3ရက်အတွင်းမှာပေါ့နော်3ရက်အတွင်းမှာဒီနှစ်ခုတိုက်ဆိုင်ပြီးထွက်မယ်ဆိုရင်ဒါမှမဟုတ်လို့မတိုက်ဆိုင်မင်းနဲ့တစ်ခုစီထွက်သွားရင်တော့လည်းမပြောတတ်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကတစ်ခါပြန်ပြီးတော့ဘာနဲ့ပြန်ပြီးချိန်ကြည့်မလဲဆိုတဲ့အခါကျတော့
And now to be a genalia, Dali Vesipa, not Agaro Palais or General Oza Paddy, Tonya de Paddy, not Tonya de Paddy, de Paddy as they, Tonya Paddy, no big, Pagatonia de Majano Pigate, Hala, Mammy Mavano, Pound Tonya de Mado Tabono, and did a car do a Tonya Paddy with Jamchit. No, the Tonyane, the Tonyane Pop, that she Ludi, had to be done now, Ludi to go to no pound yard. I don't. Paddy, Papim Lesoro, General Tonya Paddy Vepipi. No, I don't Tonya Paddy. Tonya Paddy, Mia Ubama, Lamed the Nail Anima, Detra Mesu, General Gunahane, Tabita Sainaga, Kuze, Pitipo, no? And another guy, General Ganani, did not help him. No, Ganani did a Borali, Walidi, Ned Walidi. No, the Nail I need to one jing the air, key the air. No? Break clear, I don't know. The Nail I need to go, General one jing. The Nail I need to one jing. Lenikon Shivare Lenikon Pray Ninega Janoro Wa Go Le Nipsipare. I don't know Guna dies away. Go Conye, General Goze Lupiore Tema. Together, the brain and Yan Kanye be the Galumian Tralamas and Goze the Argon Nipsipare. No? That we may go cons or Amatran and Lalo me in the Maki de Tate Shida Drake Con Gozo Allegiano Tranangia John Shiva. No, go the little train, Kina Tainer of Menibu, no, Kina Tainer of Menibu, those are your brain and you may, Congo to Tralagay, Ki Tainer Nime, General, brain and Menu, Dabime, Lazer, Nit, Nit Lazer Harmenu, no, Nit Lazer Harmenidao, Muru Dream up today. I don't Nit Lazer Hau, General Ga Niminu, the checklist, Jime. I don't General Lane in a better Hau, determines his army. ဒီထဲမှာစဉ်းစားမယ်ဆိုရင်ကျွန်တော်တို့၄နှစ်နှစ်နဲ့ပတ်သက်တာဆိုဒီမှာ၄နှစ်ပတ်သက်တာတစ်ခုမှမရှိဘူးဒီထဲမှာဒီထဲမှာထပ်ထွက်မယ်ဆို၉၂နှစ်ဆိုတဲ့ဟာလေးကလည်းကျွန်တော်တို့ဟုတ်လားစဉ်းစားရထဲမှာကျွန်တော်ထည့်ရမှာဖြစ်တယ်เนาะ၉၂နှစ်၆နှစ်ဆိုတာရှိမယ်เนาะကျန်တာမရှိဘူးเนาะ၉နှစ်နဲ့၆နှစ်เนาะ၉နှစ်နဲ့၆နှစ်ဆိုပြီးကျွန်တော်တို့ရှိရဲ့နောက်တစ်ခါ
ကိုနှစ်ဒီထိုးတင်တော့အရာတွေမှာပါတယ်เนาะနောက်တစ်ခါဒါလဲ6နှစ်တော့မပါဘူးဟုတ်လားအဲ့တော့ကိုနှစ်လဲကျွန်တော်တို့ထိုးတင်တဲ့အရာတွေမှာပါနေတယ်နောက်တစ်ခုကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်ကျွန်တော်မှတခြားဝန်ကြီးတွေတစ်ခုရှိပါတယ်အဲ့ဒီဝန်ကြီးတွေကပါတယ်ဆိုတော့အခါကျတော့ဟိုတာတာတာတော့ကျွန်တော်ညှိစေချင်လို့ပဲเนาะဒီဝန်ကြီးကိုကျွန်တော်သုံးပါလို့မဆိုလို့60နဲ့တည့်ဆိုတဲ
အဲ့တော့ပြောမယ်ဆိုရင်ဒီ1ချင်းနေနဲ့ဒီ1ချင်းနှစ်ခုဆိုရင်ဒါ6ကအားသာတယ်နော်ပြီးခဲ့ပါကလည်း6ကပျောက်သွားတယ်နော်6ကအားသာတယ်ဒီမှာနှစ်လေး1ချင်းရှိရဆိုရင်ကျွန်တော်တို့က60နှစ်တီးနော်ထိုးတင်တော့အရာဖြစ်တယ်နောက်တစ်ခါ90တီးထိုးတင်တော့အရာဖြစ်တယ်နော်90တီးထိုးတင်တော့အရာဖြစ်တယ်ဟုတ်လားဒါတော့ကျွန်တော်အခုတွေ့ရှိချက်ကလေးပဲဖြစ်ပါတယ်နော်အဲ့တော့ ဒါပဲဖြစ်မျိုးတို့ဒီကနေ့တော့အခုဟိုဗီဒီယိုကနည်းနည်းလေးရှင်းသွားဖြစ်တဲ့အတွက်ကျွန်တော်ဒီဗီဒီယိုဖိုင်ကိုဒီမှာပဲအဆုံးသတ်ပါမယ်အားလုံးเนาะတနင်္လာနေ့မှာအောင်မြင်ကြပါစေလို့ဆုတောင်းပေးရင်ကျွန်တော်ရဲ့ဗီဒီယိုဖိုင်ကိုအဆုံးသတ်လိုက်ပါတယ်เนาะမြန်မာရွှေလာကြီးချန်နယ်ကိုတော့ကျွန်တော်အောက်မှာလင့်ချပေးထားပါမယ်ချန်နယ်အစိပ်ပိုင်းကိုကျွန်တော်မြန်မာရွှေလာကြီးချန်နယ်ကနေပ